ကိုယ်တိုင်အားလုံးနိပညာကိုလည်းစောင့်ချလုပ်တယ်တိုင်းမှာဆုံးဖြတ်ဖြစ်တယ်။ အဲ့ဒီဆုံးဖြတ်ချက်မချနိုင်တနည်းလောက်အထိတက်ကတူမှာဆိုရင်ငြင်းရပါလိမ့်မယ်လောက်တယ်အဲ့ဒီကိုယ်စံကားမှာဟိုကြည့်ကြည့်နုပညာကိုစောင့်ချလုပ်တော့မယ်လို့ဆုံးဖြတ်ပြတာစစ်စိုးကမုန်းတဲ့စိတ်တွေခေါင်းကလို့ကိုယ်ဟိုမတရားအဲ့လိုပေါ့တော်ဥစ္စာလုတ်ခဲ့တဲ့ကောင်းတယ်အဲ့ဒီကောင်းတွေကိုဟိုနာကြီးတဲ့စိတ်တွေ အဲ့ဒါတွေကတကယ်တမ်းကြာတော့ပြုတ်သွားတာဆေးချောက်တောက်တယ်အရက်တောက်တယ်ဘိန်းစုတယ်အချိန်မှာဟိုကြည့်ရတယ်ဒါပေမဲ့တကယ်သူ့ဟိုကတကယ်တမ်းကြာဒီကောင်တွေကစိတ်တိတ်တယ်အတွင်းထဲမှာဒီကောင်ကဟိုကပေါ့ကိတ်နေတာတကယ်လဲလုတ်တော့ဒီကောင်ကထွက်လာတယ်ဒါပေမဲ့အဲ့ဒီစိတ်ချင်နေတဲ့ကိစ္စကတော့တော်တော်နှစ်ဆိုင်နေနှစ်ဆိုင်နေကိစ္စဖြစ်တဲ့အခါကျတော့အရှင်ပိန်ကြီးသမားတွေရဲ့စိတ်
ကိုနေ့ကတော့အဲ့ဒီ reply message ပါအဲ့ဒီဟာဒီအကုန်လုံးကိုဒီထက်ကိုထုတ်ချေနေမယ်အဲ့ကောင်တွေထွက်လာမယ်အန်လာမယ်သိနေရင်းနဲ့လုံနေတာတော့ဘာလို့လဲစိတ်ကနှစ်ခုမသိဘူးအဲ့မှာ enjoy ဖြစ်နေတယ်ဆိုရင်လည်း enjoy ဖြစ်တယ်ဒါမှမဟုတ်လည်းစိတ်ပြည့်နေတယ်အဲ့လိုအခြေအနေတရားကိုစိတ်ကိုစောင့်ကြည့်တဲ့အလေးမရှိတဲ့လူဟိုသူကပြောရင်ပြောလေအာဒါကတော့ဘယ်လိုဘယ်လိုကျွန်တော်စိတ်နဲ့ဆွဲခဲ့ပါဒါပေမဲ့အဲ့ဒီဟာသူပြောတာအမှန်လို့ပြောဖို့တော်တော်ခက်လေအဲ့တော့ဘာလို့လဲဆိုတော့ဒါနောက်ပိုင်းမှာဒီနည်းဒီစိတ်အကြောင်းကိုနည်းနည်းလေ့လာရင်ဟိုလုပ်ကြည့်ရင်သိလာတဲ့စိတ်ချင်တွေကြောင့်အဲ့လိုပြောတာပြောတယ်ဘာလဲဆိုတော့အဲ့ဒီစိတ်ချင်တွေကိုစောင့်ကြည့်တဲ့အလုပ်ဟာအရေးပါတယ်လို့မသိခင်ကလုပ်ခဲ့တော့အပိုင်းနည်းဒီဘီနောက်ပိုင်းလုတ်ခဲ့တဲ့အပိုင်းပြောမယ်ဆိုရင်တော့ထောင်းမကြပြီးတော့ရှေ့ပိုင်းနေမကြခင်နဲ့ရှေ့ပိုင်းနေလုတ်ခဲ့ပြီးတော့အဲ့ဒီပစီဆွဲဖြစ်စဉ်နေလုတ်ခဲ့တာနဲ့အခုနောက်ပိုင်းဟုတ်လုတ်ခဲ့ပါတယ်ဆိုတော့အဲ့ဒီနှစ်ခုကြားထဲမှာနည်းနည်းกว่าတော့กว่าတော့ဟိုရှေ့ပိုင်းမှာကြတော့ခုနကလို့ပေါ့ရှိသမျှအဲ့ဒီဟာတွေတွန်းအောင်နောက်တစ်ခါဘလူးခေါ်ပေါ့မတိစိတ်ဆိုတာကိုလေအဲ့ရောကတော်တော်သုံးလုံးကောင်းတဲ့ဟာလို့ထင်ထင်တော့ဘာဖြစ်လဲဆိုတော့ဒီမွေးစီဝါရရက်တို့အလုံးအကျွံသုံးဆွဲလိုက်တဲ့အချိန်မျိုးတွေမှာတစ်ခါလို့ထပြီးတော့အဲ့လိုဟာလို့လို့ကသူကအဲ့ဟာကိုဟိုဟာပေါ့ accidental effect ဆိုပြီးတော့တစ်ခါတလေအဲ့လိုမတိလိုက်ပြန်အဲ့မှာလွတ်လပ်မှုရှိစိတ်ရဲ့အခြေအနေရောလွတ်လပ်မှုတို့ဘာလို့ရောကိုကတကယ်တမ်းကြာတော့တိတိကျကျတိခဲ့တာမတိဘဲနဲ့ပြောမယ်ဆိုရင်တော့ထင်တာပေါ့ဒါပေမဲ့တကယ်တမ်းဒုလန့်မှုရဲ့ဒီတံမိုးတို့ခုနကဟိုဟာတို့စိတ်ရဲ့သဘောတို့အဲ့ဒါတွေနဲ့မဆိုင်ဘူးဆိုတာနောက်ကမှသိတယ်သူတို့ပြင်ဒီအခုဒီထောင်နေတဲ့ project ဆိုတော့အကုန်လုံးက limit ပိတ်စာလည်း limit ဆေးရလည်း limit အခြေအနေရလည်းအခြေအံလည်း limit ဒါပေမဲ့အဲ့ဒီ limit ကြီးဖြစ်တယ်အဲ့ဒီ layer ကြီးဘယ်လို